တင်ရရနဲ့မလေးရှားမှာအတူတူအိတ်ဖို့ကမ်းလှမ်းခံရတဲ့လာမင်းကဗျာစဘုတ်တူဆောင်ပွားနဲ့အနုပညာလောကမှာရည်တည်ခဲ့ပေမဲ့အောင်မြင်မှုကြီးကြီးမားမားမရရှိခဲ့ပဲအစင်မပြေခဲ့တာကြောင့် DJ လောကရဲ့ကူပြောင်းကမှအောင်မြင်လာတဲ့သူကတော့လာမင်းကဗျာပဲဖြစ်ပါတယ်လာမင်းကဗျာကလက်တလုံးမှာတော့ဘားတွေမှာ DJ တချင်းတွေနဲ့လိုက်လံဖြောပြနေရပြီးအင်တာဗျူးတွေဖြေဆိုနေရပါတယ်မြမတန်တဲ့တချင်းတွေကိုလည်း DJ နဲ့ပေါင်းဆက်ဖန်တီးလေးရှိတာကြောင့်ပရိသတ်ဝေဖန်မှုတချို့လည်းခံခဲ့ရပါသေးတယ်လာမင်းကဗျာရဲ့ချစ်ပီးသားဆိုတဲ့တချင်းကတော့ပရိသတ်တွေကြားရည်ပန်းစားနာမည်ကြီးခဲ့ပါတယ်ဒီတဲ့ချင်းနဲ့ပဲလာမင်းကဗျာကဘားရီမှာအတူအပြတ်တွေဝေပြီးကခဲ့တာကြောင့်ပဲပန်းကုန်းနဲ့ဆင်ပြတ်ဆူချခံရတဲ့အထိပူရိသားတွေရဲ့အသက်ဆွဲဖြစ်ခဲ့ပါတယ်။ဒီလိုမျိုးဘောစီဘဲကြီးတွေမျက်စိကျခဲ့တာကြောင့်လည်းလာမင်းကဗျာကပွဲရီဇက်တိုက်ဖျော်ပြနေရပြီးဝင်ငွေတွေလည်းရရှိနေပါတယ်။လက်ရှိမှာတော့လာမင်းကဗျာကရှမ်းပြည်နယ်မြောက်ပိုင်းကုတ်ကိုင်မြို့နယ်ကိုသွားရောက်မဖျော်ပြခြင်းတာကြောင့်မလေးရှားနိုင်ငံကိုရောက်ရှိနေတယ်လို့သိရပါတယ်။လာမင်းကဗျာမလေးရှားနိုင်ငံကိုရောက်ရှိနေတဲ့အချိန်မှာပဲတင်းကားရနဲ့မလေးရှားမှာအတူတူအိပ်ဖို့အတွက်လာမင်းကဗျာကိုကန့်လန့်ခံထားရတယ်လို့လည်းသတင်းတွေထွက်ပေါ်လာခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့လာမင်းကဗျာကဖြေရှင်းထားတာမျိုးမရှိပေမဲ့ဆိုရှယ်ပေါ်မှာတော့ကြေညာထားလို့နေပါတယ်